ဒီနေ့မှာတော့မိတ်ဆွေတို့ကိုမေကွန်း၄ခုလောက်မေးပြစေပထမတစ်ခုကတော့မိတ်ဆွေတို့ရဲ့တွေးမျိုးစောက်မှတ်မိပါလားအရေးပေါ်ချီနေမှာတွေးမသွင်းမလို့ရှိရင်လူရဲ့ခန္ဓာကိုယ်ထဲမှာဘလို့စစ်ပွဲဖြစ်သွားနိုင်လဲဒါနဲ့အိုတွေးပန်ရှင်တွေကတကယ်လို့တွေးလို့အပ်တဲ့အခါခွေးတွေးတောင်ဖောက်တွင်းလို့ရဆိုတကယ်ပဲလားနောက်ဆုံးတစ်ခုကတော့ AB Plus တွေးပန်ရှင်တွေကကမ္ဘာမှာဘာလို့ကံကောင်းဆုံးလူသားဖြစ်နေရမင်းကွန်းရဲ့အဖြေလေးသိရင်တော့ကောမန်ဝင်ရောက်ဖြေသွားပြီးကြပါဦးအားလုံးပဲမင်္ဂလာပါကျွန်တော်နာမည်တော့ရေတွေး 2.0 ပဲဖြစ်ပါတယ်ဗီဒီယိုလေးကိုကြိုက်နေတဲ့တို့ရှင် YouTube, Facebook, TikTok မှာရေတူ2ဘက်စီတို့ရှာဖွေပြီးတော့ဝင်ရောက်အားပေးလို့ရပါတယ်။ဒါဖြင့် let's go လူတွေတက်ရှင်နေတိုင်းမှုတွေတွေ့ရမရှိမဖြစ်လိုအပ်လို့ရေးဖို့ချင်နေတဲ့ခွဲစိတ်ကုသမှုတွေမှာတွေ့တင်ကုသမှုကအသက်ကင်းနိုင်ပါတယ်။ဒါပေမဲ့တွေးမဖို့ကတော့အရေးကြီးပါတယ်။တွေးမျိုးစားတော့ဘယ်မျိုးရှိလဲဆိုတော့ O A B A B ၄မျိုးရှိပြီး negative positive ပါထည့်တွက်ရင်တော့စုစုပေါင်း၈မျိုးရှိပါတယ်။ကမ္ဘာမှာခမန်းကြီးအဖြစ်တွေးရရှိမှုနှုန်းကတော့ဦးတွေးကတော့45ရာခိုင်နှုန်းဝန်းကျင်ရှိပြီး A တွေးကတော့35မှ40ရာခိုင်နှုန်းဝန်းကျင် B တွေးကတော့10ရာခိုင်နှုန်းမှ15ရာခိုင်နှုန်းဝန်းကျင်ရှိပြီး AB တွေးကတော့4ရာခိုင်နှုန်းမှ5ရာခိုင်နှုန်းဝန်းကျင်ရှိပါတယ် AB တွေးကတော့ကမ္ဘာမှာအခြားဆုံးဖြစ်ပြီးတကယ်လို့ကြီးနေတဲ့မိတ်ဆွေတွေထဲမှာ AB တွေးပါရှင်နေရှိလို့ရှိရင်အခုကစပြီးတွေးတူတဲ့တကယ်ချင်းရှာတာပေါ့အကျဉ်းချုပ်လို့ပါတယ်လူနာတယောက်ကအရေးပေါ်တွေးလို့နေပြီဆိုလို့ရှိရင်တွေးကိုတေချာစိတ်မှတွင်းနေရှိပါတယ်တကယ်လို့တွေးမှတွင်းမရင်တော့အသက်အန္တရာယ်ရှိတဲ့ဘီဒတ်ဆွေးတွေဖြစ်စေနိုင်ပါတယ်ချက်ချင်းဖြစ်ပေါ်စေတာကတော့အဖျားတက်ပြီးချမ်းတုံခြင်းရင်ဘတ်နဲ့ကြောနာကျင်ကခဲမှုမှာဖြစ်ပေါ်စေနိုင်ပါတယ်။ဆိုးရတဲ့နောက်ဆက်တွဲလက္ခဏာတွေကတော့ကြောက်ကပျက်စီးခြင်းတွေးများခဲစေပြီးတွေးစစ်မှုကိုပိတ်ဆို့စေပါတယ်။အဆိုးဆုံးအနေနဲ့ကတော့အသက်ရှူရခတ်ခြင်းတွေးပေါ်မှာအလွန်မြင့်ကျဆင်းခြင်းစီးနေခြင်းစီးတဲ့တွေးပါခြင်းနောက်ဆုံးမှာအသက်ဆုံးရှုံးရသည့်ဖြစ်ပေါ်စေနိုင်ပါတယ်။ဒါပေမဲ့ကမ္ဘာပေါ်မှာကံကောင်းဆုံးတွေးမျိုးစားကတော့ AB Plus တွေးပန်ရှင်ပဲဖြစ်ပါတယ်။ဘာလို့လဲဆိုတော့သူတို့ကဘယ်တွေးတက်လာလက်ခံနိုင်တဲ့ဂုဏ်သတ္တိရှိလို့ပဲဖြစ်ပါတယ်။ကျွန်တော်ငငယ်ရကြားဘူးတဲ့အိုတွေးလို့ရှိရင်ခွေးတွေးတွင်းလို့ရဆိုတာတကယ်တော့မဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့လူနဲ့တိရစ္ဆာန်တွေးဖွဲ့စည်းပုံညမတူလို့ပဲဖြစ်ပါတယ်။တကယ်လို့တွေးမိရင်တော့တွေးနေဦးတွေပျက်စီးစေမယ်ကြောက်ကပျက်စီးစေမယ်နောက်ဆုံးတေဆုံးကြီးနေဖြစ်ပေါ်စေနိုင်ပါတယ်အားလုံးပဲဒီလောက်ဆိုရင်တွေးမတွေ့ရင်ဘာလို့တွေးလို့မရလဲဆိုတော့ရင်ကတက်ပို့ပြီးတည်သွားမယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့ like and share နဲ့ supporting ပေးကြလို့ရပါတယ်မိတ်ဆွေတို့ရဲ့အတိမဆွေတငယ်ချင်းများကိုလည်းဘူးရနေပြီး share ပေးကြပါဦးတကယ်လို့ကိုကတွေးနေပတ်သက်ပြီးတွေးကြုံရှိခဲ့ရင်လည်းကိုယ်ကမှမျှော်ရခဲ့ပါအောင်ဗျာဒါဖြစ်နောက်ဗီဒီယိုမှာထပ်တွေ့ကြမယ်